မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့နေပြည်တော်မှာကျင်းပခဲ့တဲ့89နှစ်မြောက်တက်မတော်နေ့အခမ်းအနားမြင်ကွင်းနဲ့ပတ်သက်ပြီးကျွန်တော်တို့သုံးသပ်ဆွေးနွေးသွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကွန်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခဟုတ်ကဲ့ကွန်စောကြီးပြစ်လိုက်မယ်ထင်ပါတယ်ဟလားဒီနေပြည်တော်မှာကျင်းပခဲ့တဲ့89နှစ်မြောက်တက်မတော်နေ့အခမ်းအနားပေါ့လေဒီနေ့အခမ်းအနားတော့မြင်ကွင်းနေလဲတော်တော်ပြောင်းသွားတာတွေ့ရတယ်အချိန်တွေလည်းပြောင်းသွားတာတွေ့ရတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့စဖွင့်ပြီးဆွေးနွေးပြပါဦးကျွန်တော်တို့ကလည်းဒီတက်မတော်နေ့ဒေါ်လာရင်းနေ့ပေါ့လေasset ဒေါ်လာရင်းနေ့ asset ဒေါ်လာရင်းနေ့ဆိုပြီးပြောကြတာရှိပါတယ်ဒါကိုကျွန်တော်တို့ကလည်းအသေးချောင်စောင့်ကြည့်ရတာဖြစ်ပါတယ်ကျွန်တော်တို့ဆိုတဲ့နေရာမှာပြည်ရင်းပြည်ပမီဒီယာတွေပြောတာဖြစ်ပါတယ်နိုင်ငံတကာမီဒီယာတွေလည်းစောင့်ကြည့်တာကျွန်တော်တွေ့ရတယ်ဝိုင်းဘာကြောင့်လဲလို့ကျွန်တော်တို့ပြန်ပြီးသုံးသပ်တဲ့အခါကျရင်2023နှစ်ဦးပိုင်းမှာမြန်မာစစ်ကောင်စီရဲ့တပ်တွေကမြန်မာစစ်တပ်ကအတုံးယုံကြဆုံးခဲ့တယ်လက်နက်ချခဲ့တယ်အလံဖြူထောင်ခဲ့တယ်လက်နက်ကြီးတွေလေးမြင်းတွေဆုံးရှုံးခဲ့တယ်ဆိုတာကျွန်တော်တို့မီဒီယာတွေကကာဗာလုပ်ခဲ့တာဖြစ်ပါတယ်မြန်မာစစ်တပ်ကပြိုလဲတော့မလားမြန်မာစစ်တပ်ကရိုင်နေနေပြီလားဆိုတဲ့မေးခွန်းတွေထွက်နေတဲ့အချိန်မှာနှစ်စဉ်ကျင်းပနေတဲ့တက်မတော်နေ့ကိုအားလုံးကဒီနှစ်မှာတော့အထူးအာရုံစိုက်ကြတယ်ပေါ့နော်စစ်တပ်ကဘယ်လိုပုံစံနဲ့ထွက်လာမလဲပေါ့အခုအဲ့တော့ပြန်ကြည့်တဲ့အခါကျတော့အရင်တော့မနေ့တိုင်းကျင်းပနေခဲ့တဲ့မနေ့ခင်းတိုင်းမှာကျင်းပခဲ့တဲ့တက်မတော်နေ့ဟာနှစ်ပေါင်း20 30ကျော်ကျင်းပခဲ့တဲ့ပုံမှန်ပေါ့နော်ကိုယ်တို့ညနေပိုင်းကိုသူတို့ရွှေ့သွားတာကျွန်တော်တွေ့ရတယ်စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကတော့ရာသီဥတုကြောင့်အန်ညွန်ဖြစ်တယ်လို့သူတို့ပြောတာပေါ့နော်ဒါပေမဲ့အပြင်မီဒီယာတွေတုံးသက်သူတွေကတော့အင်အားကြီးနေလာတဲ့မြန်မာတပ်မတော်ဟာဒါလုံခြုံရေးကြောင့်အချိန်ကိုပြောင်းခဲ့တာဖြစ်တယ်အဓိကအချက်ကတော့သူ့ရဲ့အင်အားအမှန်ကိုတစ်ဖက်သူတွေအခဲခတ်လို့မရအောင်လို့ညဘက်မှာပြည့်ရဆောင်တယ်လို့တုံးသက်ကြတယ်လို့ကျွန်တော်ကတော့ဒီလိုပဲနားလည်ထားပါတယ်ဆိုတော့ကျွန်တော်တို့အရင်တော့ကြည့်မယ်ဆိုရင်မနက်ခင်းတိုင်းမှာကျင်းပတဲ့တက်မတော်နေ့စီရေးပြပွဲတွေမှာအများတန်းထုတ်ပြီးတော့ကြွားလေးရှိတယ်ဟလားဒေးမြန်တွေရဟန်ရင်တွေဟလားရုရှားနဲ့ယူကရိန်းဘယ်လာရုစ်ကနေဝယ်ထားတဲ့တင်ကားတွေပြီးတော့ဒုံးမြန်တွေအဲ့ဒါတွေကိုအကြီးအကျယ်ထုတ်ပြတာကျွန်တော်တို့တွေ့ကြရတာရှိပါတယ်ဒါတော့ဒီနှစ်မှာတော့အဲ့ဒါတွေကအကုန်လုံးကချက်ပြောက်ငှက်ပြောက်ပြောင်းနေတာကိုကျွန်တော်တို့တွေ့ရတယ်အမျိုးသမီးစစ်ကြောင်းတွေအများအပြားပါဝင်တာတွေ့ရတယ်ဒါအပြင်အရင်နှစ်တည်းတဲ့ဆိုင်အင်အားကိုလည်းချုပ်ထားတယ်လို့ကျွန်တော်တို့နားလည်ထားပါတယ်သူရဲ့တကယ်တိုက်ခတ်ရေးတက်တွေအများစုကလည်းအခုဒီနေ့ဒီချိန်မှာဆိုရင်တိုင်းသားနယ်တွေမှာဝိုင်းပက်ပြီးတော့ချိန်မုန်းခံနေရတဲ့အချိန်လည်းဖြစ်တယ်ပေါ့နော်ဆိုတော့ဒါနဲ့နေကျွန်တော်တို့အားလုံးကောက်ချက်ဆွဲကြတာတော့မြန်မာစစ်တပ်ကအားလုံးသုံးသပ်နေတဲ့အတိုင်းပဲသူ့အင်အားရိုင်နေနေတာတော့အမှန်ပဲလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဆိုတော့ဒီတက်မတော်နေ့အခမ်းအနားမှာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်မိန့်ခွန်းပြောသွားတာတွေလည်းတွေ့ရတယ်ဆိုတော့အဲ့မိန့်ခွန်းထဲမှာစိတ်ဝင်စားစရာအချက်တချို့လည်းတွေ့ရတာပေါ့နော်အဲ့ဒီထဲမှာလာဒီရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်နဲ့ကချင်ပြည်နယ်ထဲမှာဖြစ်ပွားနေတဲ့လက်ရှိဒီတော်လန်ပုံကံမှုတွေဟာအင်မတန်မိုက်မဲတဲ့လုပ်ရဆိုပြီးတော့သူကဒီပြောဆိုသွားတာတွေ့ရတယ်ဒါအပြင်လာဒီNUG နဲ့ NUG ကိုပံ့ပိုးနေပေးနေတဲ့တိုင်းသားလက်နက်ကင်အဖွဲ့အစည်းတွေကိုလည်းဒီတိုက်ထုတ်သွားမယ်ဆိုတဲ့သဘောမျိုးပြောဆိုသွားတာတွေ့ရတယ်ဆိုတော့လက်ရှိမြေပြင်အခြေအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဖြစ်နိုင်သလားပေါ့ဒီဟာနဲ့ပတ်သက်ပြီးသဘောရတယ်ပေါ့ကိုကျော်ကဘယ်သူကတကယ်မိုက်မဲတာလဲလို့ပြောဘယ်သူကတကယ်မိုက်မဲနေတာလဲစစ်တပ်ကဒီအာဏာသိမ်းလိုက်ပြီးဆိုကြတဲ့ဒါကအမိုက်မဲဆုံးလုပ်ရက်ကိုစပြီးကျူးလွန်လိုက်တာသူပဲဖြစ်တယ်ပေါ့နော်သူ့ရဲ့မိုင်းမဲမှုကြောင့်အခုလိုပြဿနာပေါင်းစုံတိုင်းပြည်မှာပြဿနာပေါင်း16000ဟာသူ့ရဲ့မိုင်းမဲမှုကြောင့်ဖြစ်လာတာလို့ပဲပြောရမှာပေါ့လေဒါပေမဲ့မြန်မာစစ်တပ်ဗိုလ်ချုပ်ကြီးတွေကတော့အများတန်းသူတို့မှန်တယ်အားလုံးမှားတယ်ပဲအဲ့တော့နေဦးကျွန်တော်ကဘာပြောချင်လဲဆိုတော့ကိုကျော်ကမေးသွားတဲ့မေးခွန်းကိုကျော်ကပြောသွားတဲ့အချက်ကိုပြန်ပြီးတော့မတုံ့ပြန်ခင်မှာဘာပြောချင်လဲဆိုတော့မြန်မာတပ်မတော်ကာကွယ်ရေးချုပ်မြန်မာတပ်မတော်ဦးစီးချုပ်တွေရဲ့ဒီလိုတပ်မတော်နေမိန်ကုန်းတိုင်းကိုပြန်ပြီးလေ့လာကြည့်မယ်ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း20 30ကိုပြန်လေ့လာကြည့်မယ်ဆိုရင်ဇက်ကောင်3ကောင်အများနဲ့ပါတာတွေ့ရတယ်
အဲ့ဒါတော့နယ်ချက်ပြည်တိရှာရယ်ဂျပန်ရယ်ပြည်ရင်းတောင်းကျမ်းသူရယ်အဲ့သုံးကောင်ကိုကျွန်တော်ပြန်လှည့်ပြီးကြည့်လိုက်မယ်ဆိုတာသူ့ရဲ့မိန်ကုန်းနေမှာအများနဲ့တနေရာမှာအဲ့ဇက်ကောင်၃ကောင်ကိုသူအများနဲ့ထည့်ရတယ်ဆိုတော့နယ်ချက်ပြည်တိရှာကိုတိုက်ခဲ့တယ်ဂျပန်နဲ့ပေါင်းပြီးလွတ်လပ်ယူခဲ့တယ်ဂျပန်ပြန်တိုက်ခဲ့တယ်တကယ်တိုက်ခဲ့တာကတိုင်းရင်းသားတွေနဲ့မြန်မာပြည်သူတွေကတိုက်ခဲ့တာပေါ့နော်ဒါပေမဲ့ပြည်တိရှာကိုတိုက်တဲ့အခါမှာလဲဂျပန်ကအဓိကတိုက်ခဲ့တာအဲ့တော့ကမ္ဘာနိုင်ငံရေးအခြေအနေအဲ့လိုဖြစ်ခဲ့တာပေါ့ဂျပန်ပြန်တိုက်တဲ့ခါကြပြန်တော့လဲဥဆောင်ပြီးတိုက်ခဲ့တာကမဟာမိတ်တပ်ကလည်းဥဆောင်တိုက်ခဲ့တာဟုတ်တယ်မလားအဲ့တော့မြန်မာတပ်ဆိုတာလည်းအဖွဲ့အစည်းအသေးလေးတစ်ခုပဲရှိပါတယ်ဒါပေမဲ့အခုချိန်ကြီးတို့ကဒါကိုပဲဂုံတင်ပြီးတို့ကြောင့်ပဲလွတ်လည်ရခဲ့တယ်လို့တို့ကပဲတိုင်းပြည်ကိုကယ်တင်ခဲ့တယ်လို့အမြဲတမ်းပြောလို့ရှိတာပေါ့တကယ်ဇလန်အစ်စ်ကတော့ဗမာလဲဆိုတော့1962 1988ကနေဒီနေ့အထိသူတို့ပြင်ကြုံတွေ့နေရတဲ့ဒီပြည်ရင်းပဋိပက္ခနဲ့ရောင်စုံသဘုံတောင်းကျမ်းသူဆိုတဲ့ကိစ္စတွေမှာတိုင်းပြည်ကအခုထိအသေးချာမြန်မာစစ်တပ်ကမထိန်နိုင်သေးတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။တမန်တော်နေမိန်ကွန်းတွေကတော့မြဲပြပစိုးလို့ပဲဒါတွေပဲသူထပ်ပြီးပြောနေတာပဲကျွန်တော်တို့သူပါလာမယ်ဆိုတော့ကျွန်တော်ကြိုပြီးခံမှန်းလို့တော့ရတယ်ပေါ့နော်ခုနဇက်ကောင်နေနဲ့သူဒါပဲကမ္ဘာအင်အားကြီးနိုင်ငံတွေကဘလို့ချဲလဲဖို့စူးစမ်းနေတယ်ဆိုတာတွေပေါ့နော်ပြီးတော့ခင်မင်းတမန်တော်ကြီးတခုဘလို့တိဆောက်မယ်ဆိုတာမျိုးပေါ့နော်ဆိုတော့အားတွေကတော့အများတန်းသူ့ရဲ့မိန်ကွန်းတွေမှာအများတန်းထည့်သုံးနေတဲ့စကားပဲပေါ့အဲ့တော့ခုနကပြောတဲ့ဟလာဒီတိုင်းသားလက်နက်ကန်တွေကိုတိုက်ထုတ်သွားမယ်ဆိုပြီးပြောတော်လဲပဲအဲ့တိုင်းသားလက်နက်ကန်ရဲ့အဖွဲ့အစည်းတွေရဲ့နာမည်တွေကိုသူကအမည်တွေကိုသူထုတ်ဖော်ပြောချသွားခြင်းမရှိတာကျွန်တော်တွေ့ရတယ်အဲ့မှာကျွန်တော်တွေ့တာကတော့ NUG ရဲ့ PDF ရဲ့ NLD ရဲ့အဓိက name လောက်သွားတာကျွန်တော်တွေ့ရတာပေါ့နော်ဆိုတော့သူကအဓိကဘယ်အောင် target ထားတယ်ဆိုတာကျွန်တော်တို့ခံမှန်းလို့ရတယ်ပြီးရင်တော့သူကအရင်တော့သူ့ရဲ့အိမ်မက်ဖြစ်တဲ့ EAO တို့ ERO နဲ့စကားဆက်ပြောလို့ရမလားNCO ဆက်ထိန်းထားမလားဒါကြောင့်လည်းမကြသေးခင်ရပဲချင်းမိုင်မှာ7 line ဆိုပြီးတော့စစ်တပ်နောက်ခံအုပ်စုတွေကနေပြီးတော့အစည်းအဝေးတစ်ခုကျင်းပတာမျိုးပေါ့နော်ဒါ NCO အသက်သွင်းဖို့စ조사နေတဲ့ကိစ္စတွေပေါ့ဒါတွေကြည့်မယ်ဆိုရင်စစ်တပ်အနေနဲ့ဘယ်ခြေလောက်လမ်းဖို့စ조사နေတယ်ဆိုတာကျွန်တော်တို့မြင်ရမှာဖြစ်တယ်ဒါပေမဲ့လက်တွေ့အခြေအနေမှာတော့ဟာလားသူကတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကတော့ဟာလားရဲတောက်မိန်ကွန်းတွေပြောတာပေါ့နော်ချိန်မုံမယ်ဆိုတဲ့စကားတွေပြောနေတော့လည်းပဲရခိုင်စစ်မျက်နှာကိုပဲကြည့်ကချင်စစ်မျက်နှာကိုပဲကြည့်ကရင်စစ်မျက်နှာကိုပဲကြည့်ကရင်ဒီစစ်မျက်နှာကိုပဲကြည့်ဟာလားမြန်မာစစ်တပ်ကအကြီးကျယ်ဝိုင်းပတ်ပြီးချိန်မုံခံနေရတာဖြစ်တယ်အလံပြူထောင်နေရတယ်လက်နက်ချနေရတယ်ထွက်ပြေးနေရတယ်ဆိုတော့ကျွန်တော်တို့တွေ့နေရတာဖြစ်တယ်ပေါ့နော်ဒါတော့ဒီနေ့တကယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့လက်အောက်မှာရှိတယ်ဒီနေ့လက်ရှိတက်မတော်ရဲ့အနေအထားမှန်လို့ပဲကျွန်တော်ကတော့ပြောချင်ပါတယ်ဟုတ်ကဲ့သူခုနကကိုအောင်စောပြောခဲ့တဲ့သူ့ရဲ့မွဲပြပစိုးဒီမိန်ကွန်းထဲမှာပေါ့လေခုနကလိုဗြိတိရှကိုတိုက်ခဲ့တယ်ဂျပန်ကိုတိုက်ခဲ့တယ်တရုတ်ဖြူကိုတိုက်ခဲ့တယ်မူဂျာဟီဒင်ကိုတိုက်ခဲ့တယ်ပေါ့လေသူပြောတယ်ဒါပေမဲ့အခုမြန်မာသူအကုန်လိုက်တိုက်တာအခုမြန်မာတွေပြန်တိုက်တော့သူပြုတ်တော့မယ်အခြေအနေကိုကြုံနေရတယ်ပေါ့ဘာလဲဆိုသူဒီမိန်ကွန်းပြောနေတဲ့ဒီတက်မတော်နေ့မှာတင်ဟလာဒီကချင်ပြည်နယ်မှာတကယ်အထင်ကြီးကဒီရောယုံစခန်းဒီပါဝင်နောက်ထပ်စခန်း6ခုသိမ်းခံလိုက်ရတယ်နောက်ပြီးတော့လာဒီတစ်ချိန်ထဲမှာပဲကရင်ပြည်နယ်ထဲမှာဆိုလို့ရှိရင်လေဖာပုံမြို့အသိမ်းခံလိုက်ရတယ်ဒါသူပြောနေတဲ့တစ်ချိန်ထဲမှာဖြစ်နေတာပေါ့နော်ဆိုတော့ဒီတင်မကပဲနဲ့လာဒီတိုင်းနယ်ပြည်နယ်တွေမှာစစ်တပ်ကဝိုင်းပတ်ပိတ်ဆို့ခံထားတဲ့အခြေအနေနဲ့ရင်ဆိုင်နေရတာရှိတယ်ဆိုတော့ဒါသူပြောနေတဲ့အခြေအနေပြောနေတဲ့တစ်ချိန်ထဲမှာဖြစ်နေဒါသူပြောနေတဲ့အခြေအနေမိန်ကွန်းနဲ့မြေပြင်မှာဖြစ်နေတာတွေနဲ့တခြားစီဖြစ်နေအဲကျွန်တော်တို့လည်းကြားမြင်နေရတဲ့အခြေအနေတွေပေါ့နော်ဆိုတော့ခုနသူ့ရဲ့ပြောတာနဲ့ဒီမြေပြင်အခြေအနေနဲ့ရန်ကွဲလွဲနေတာကိုပြောတာပါနောက်တစ်ခုကဒီမိန်ကွန်းထဲမှာပြောသွားတဲ့အထက်မှာစစ်မှုထမ်းဥပဒေကိုဒီစစ်မှုထမ်းဥပဒေပြဋ္ဌာန်းတဲ့ကိစ္စနဲ့ဟလားဒီအရင်တော့စစ်မှုထမ်းဟောင်းတွေပြန်သုံးဖို့လုပ်ထားတဲ့ဒီအရန်တက်ဖွဲ့ဟာဒီတက်မတော်အတွက်ကိုလက်တလောအခြေအနေမှာတော့သူကာကွယ်ရေးအတွက်ထောက်ပံ့ဖြစ်လိမ့်မယ်ဆိုပြီးသူယုံကြည်နေတဲ့အကြောင်းကိုပြောသွားတာရှိတယ်ဒီပုံမှာရောဘယ်လိုတဘောရလဲပေါ့ဆိုမြင်ဟုတ်အဲ့ဒါမပြောခင်မှာကျွန်တော်ကမြေပြင်အခြေအနေနဲ့ကင်းကွာနေတယ်ဆိုတော့ပြောတာပါအဲ့လို့ဆိုရင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်သူ့ရဲ့မိန်ကုန်းမှာဘာတွေပြောသင့်တယ်လဲတစ်ကျွန်တော်မှားပါတယ်လို့ပြောရမှာလားနှစ်အာဏာသိမ်းတာတော့မှားပါတယ်လို့ပြောရမှာလားကျွန်တော်အာဏာသိမ်းကနောက်ပိုင်းမှာတော့စစ်တပ်ကမြန်မာစစ်တပ်ကတ
တိတ်ခါတပြားသားမှမရှိတော့ပါဘူးလို့သူကပြောရမှာလားဒါဆိုတော့ဒါမြေပြင်းအမှန်တရားအစ်စ်ပေါ့အဲ့လိုပြောရင်လည်းသူ့ကိုစစ်တပ်ကအလို့သူထုတ်ဖို့ပဲရှိရတယ်နိုင်ငံတကာနဲ့တိုင်းပြည်လုံးကတည်နေပြီဒါပေမဲ့သူမိန်းကုန်းထဲမှာပဲလွဲနေတဲ့ပြဿနာပေါ့လေသူမိန်ကုန်းလေးနဲ့သူပြောနေပါစေလို့ပြောမှာပေါ့နော်ဆိုတော့စစ်မှုထမ်းဥပဒေကိုပြောမယ်ဆိုရင်တော့စစ်မှုထမ်းဥပဒေကိုတော့စစ်ကောင်စီကသူပြောတဲ့အတိုင်းဆက်လုပ်ဖို့သူဆက်သွားမယ်ဆိုတဲ့သဘောမျိုးရရှိတာပေါ့နော်ဒါပေမဲ့ထုံးစံတိုင်းပဲကျွန်တော်တို့သိတဲ့အတိုင်းပဲဒီဥပဒေစတဲ့အချိန်ကနေစပြီးပြည်သူလူထုရဲ့တုံ့ပြန်မှုမှာပြင်းထန်တာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်လဲကျွန်တော်တင်တယ်သူတို့ထင်တယ်လို့မအောင်မြင်တော့ကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ခုနကသူ့ရဲ့မိန်ကုန်းမှာပါတယ်လို့ပဲဒီပုံမှာသူကအင်အားကိုရလာဖို့သူတွက်ထားပုံရတယ်ပေါ့နော်။အဲကြောင့်ကျွန်တော်မြင်တာကတော့ဒီနိုင်ငံတော်တုံ့လုံး6ချားရေးကောင်စီကနေပြီးတော့ဒီစစ်သားစစ်ဆောင်ရေးဆက်လုပ်မယ်လို့ပဲကျွန်တော်ထင်ပါတယ်။ဟုတ်ကဲ့နောက်တစ်ခုကဒီမိန်းကုန်းထဲမှာပဲပြောသွားတာလည်းရှိတယ်။နောက်ဒီမတိုင်ခင်ရက်ပိုင်းကလည်း Russian media တခုနဲ့ interview မှာသူပြောသွားတာရှိတယ်။အဲ့ဒါကတော့ဟလာဒီရွေးကောက်ပွဲကျင်းပမယ်ပေါ့လေ။ထုံးစံတိုင်းသူပြောနေကြအတိုင်းကတော့ဒီ2020ရာမဲလေမဲခိုးမှုကြောင့်ဟိုဖြစ်ဒီအာနာယာယီထိန်းလိုက်ရတယ်ဆိုတာပြောတယ်ပေါ့လေပြီးတော့ဒီရွေးကောက်ပွဲကိုလုပ်မယ်လို့ပြောတယ်ဆိုတော့အဲ့ဒီမှာဘာသွားတွေ့ရလဲဆိုတော့အရင်တုန်းကရွေးကောက်ပွဲကိုတနိုင်ငံလုံးအကြားအလက်မရှိကျင်းပမယ်လို့2023ထဲမှာပြောခဲ့တယ်သူကိုယ်တိုင်ပြောခဲ့တယ်အခု Russian media နဲ့ interview မှာဘာပြောင်းပြောလဲဆိုတော့တနိုင်ငံလုံးလုံးနိုင်တဲ့အနေအထားမရှိရင်အပိုင်းလိုက်လုပ်မယ်ဆိုပြီးတော့အပိုင်းလိုက်လုပ်မယ်ဆိုတဲ့သဘောမျိုးပြောသွားတာရှိတယ်ဆိုတော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ကောင်စောအမြင်သုံးသက်ပါအောင်ကျွန်တော်ကတော့သိပြီးမအံ့ဩဘူးလေကိုကြားတာဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့3နှစ်အာဏာသိမ်းခဲ့တဲ့အချိန်နဲ့စပြီးရွေးကောက်ပွဲလုပ်ခဲ့မယ်ရွေးကောက်ပွဲလုပ်မယ်လို့ပြောခဲ့တာဒီနေ့အထိပဲဖြစ်တယ်ဒါပေမဲ့ဒီနေ့မှာတော့ကွက်ပြစ်နင်းလို့မရတော့ဘူးအစိပ်ပိုင်းနဲ့ပဲသူလုပ်တော့မယ်ဆိုတော့သူဝန်ခံသွားတာအခြေအနေမှန်အောင်သူပြောသွားတယ်လို့ကျွန်တော်ကတော့ထင်တယ်နံပါတ်2ကတော့သူတို့လုပ်မယ်ဆိုရင်ရောတခြားနိုင်ငံရေးပါတီတွေကလက်ခံပါမလားပေါ့နော်ဆိုတော့ဘာကိုပြလဲဆိုရင်သူရဲ့ရဲတောက်မိန်ကွန်းဘာပဲပြောခဲ့မြန်မာစစ်ကောင်စီအနေနဲ့ဒီနေ့ကအကြီးအကျယ်ကြိုက်ရိုက်နေတဲ့အခြေအနေလို့တော့ကျွန်တော်တို့သုံးသပ်လို့ရပါတယ်အဲ့ဒီရုရှားနဲ့ interview ထဲမှာပဲသူကပြောတာဒီသူတို့လက်ထက်မှာစစ်ကောင်စီလက်ထက်မှာစီးပွားရေးလည်းဥမော်လာပြီဆိုပြီးတော့ပြောနေဥမော်လာပြီဟုတ်ကဲ့ဆိုတော့အခုဒီလူမှုကွန်ရက်သုံးဆွဲတဲ့သူတွေကြားထဲမှာ Luciano Moss ရဲ့ပုံစံကိုပြပြီးတော့ဥမော်လာပြီပေါ့နော်မိုးဒီပဲကြံတော့တယ်ဆိုတော့ဥမော်မဟုတ်ကျွန်တော် nose diving လို့သွားနေတာအထဲမှာရှိတဲ့စီးပွားရေးကတော့တကယ်စီးပွားရေးကောင်းနေတာတော့စစ်ကောင်စီနဲ့ပေါင်းစားတဲ့စစ်ခရိုနီတချို့တော့ပဲစင်ပြေမယ်လို့ကျွန်တော်ကတော့ထင်ပါတယ်ဆိုတော့ပြန်ပြီးတော့သုံးသက်ကြမယ်ဆိုရင်တော့အချုပ်သုံးသက်မယ်ဆိုရင်တော့ပေါ့နော်ဒီတက်မတော်နေဟာဘာကိုပြတယ်လဲဆိုတော့စစ်ကောင်စီရဲ့ချွတ်ချုံကြနေတဲ့နိုင်ငံရေးစီးပွားရေးစစ်ရေးအခြေအနေကိုပြတယ်နိုင်ငံတကာဆက်ဆံရေးမှာဆိုရင်လည်းပေါ့နော်ဒါကျွန်တော်တို့မြင်နိုင်တာဖြစ်ပါတယ်အခုဒီတက်မတော်နေကိုနိုင်ငံခြားတန်ယုံတွေကဘယ်သူတွေတက်ကြတယ်လဲကျွန်တော်ပြန်ကြည့်မယ်ဆိုရင်လည်းဒီအာဆီယံနိုင်ငံတချို့ပဲရှိတယ်ကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့ပြည်ပမှာလည်းသူက legitimacy ဒီနေ့အထိမရသေးဘူးပြည်တွင်းမှာဆိုရင်သူ့ရဲ့စစ်ရေးနိုင်ငံရေးအချက်တွေအကြီးအကျယ်ကြုံနေရတဲ့အခြေအနေတွေရှိတယ်ဒီထက်လည်းပိုပြီးကြုံရမယ်လို့ကျွန်တော်ကတော့ဒီနှစ်ထဲမှာထပ်ပြီးအကြီးအကျယ်ကြုံရမယ်လို့ကျွန်တော်ကတော့ထင်ပါတယ်ဟုတ်ကဲ့ကောင်းစောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ခဒီလောက်ဖြားနာနေတဲ့အချိန်မှာဒါရှိနေဖြစ်တဲ့အချိန်မှာဒီအမိုင်းမိတ်တောင်ဝင်ကိုထမ်းရွက်တဲ့အနေနဲ့မပြတ်မကွယ်ဒီလိုတွေတော့လာသေးတယ်ဓမ္မမိတ်တောင်ဘယ်ညာရိုက်ယူ